တိုင်ဖုန်းမူအီဖာဟာစက်တင်ဘာ17ရက်ကဂျပန်နိုင်ငံတောင်ပိုင်းရှိကျွန်းများစီချိတ်ကပ်ခဲ့ပြီးကုန်းတွင်ပိုင်းသို့မဝင်ရောက်မီလေပြင်းများနှင့်အိုင်းများပြင်းထန်မှုမှအကာအကွယ်ယူကြရန်ဒေသခံများကိုသတိပေးတိုက်တွန်းခဲ့ပါသည်မူအီဖာဟာ၎င်းရဲ့ပြင်းအားကိုထိန်းထားပြီးစက်တင်ဘာလ12ရက်တွင်ထိုင်ဝမ်အနီးရှိအီရှိကာကီကျွန်းကိုဝန်ရောက်တိုက်ခတ်ကမြောက်ပိုင်းမှနေ၍ရှန်ဟိုင်းနှင့်၎င်းရဲ့အနီးဝန်းကျင်ဒေသများသို့ရွေ့လျောက်သွားမယ်လို့ဂျပန်မိုးလေဝသအေဂျင်စီကထုတ်ပြန်ထားပါတယ်။စက်တင်ဘာ17ရက်နေ့နေ့လယ်ခင်းအချိန်အထိတိုင်ဖုန်းဟာအီရှိကာကီကျွန်းတောင်ပိုင်းမိုင်130အကွာတွင်တည်ရှိနေပြီးအနောက်မြောက်ဘက်သို့လေတိုက်နှုန်းတစ်နာရီလျှင်216ကီလိုမီတာနှုန်းဖြင့်ရွေ့လျားနေတယ်ဟုအေဂျင်စီကပြောကြားခဲ့ပါတယ်။တနင်္လာနေ့မှာအလွန်အားကောင်းတဲ့တိုင်ဖုန်းမူအီဖာဟာအီရှိကာကီကျွန်းအနီးတစ်ဝိုင်းနဲ့အရန်နီနီကကတိုက်ခတ်ပါမယ်။အောက်တိုဘာ13ရက်အထိအဲဒီဒေသမှာလေပြင်းတွေနဲ့လိုင်းပြင်းတွေတိုက်ခတ်မယ်လို့ခန့်မှန်းထားပါတယ်ဟုအေဂျင်စီကဆိုပါတယ်။